ูซาวายมาบ่เนาะซาพี่รออ่ะม่ามูซาวายอาจาแกอ่ะชิอะม่าม่าโหลမျိုးဖြစ်ရှင်แกဟုတ်ညတော့ม่านีลิงเองကိုปูပြီးอาจาเลยม่านีนีโหลဖြစ်အောင်조사ခြင်းတယ်ဗောဟုတ်အားလုံးပဲမင်္ဂလာပါရှင်။တမီးနာမည်ကတော့လေးပေးဖြစ်ပါရဲ့ရှင်။တမီးအသက်ကတော့16နှစ်ပါရှင်။ဟုတ်တမီးကတော့ဗောနော်အခုနိုဝင်ဘာ26ရက်နေ့က Kista International Thailand 2023မှာတောရောက်ရှင်ပြိုင်ခဲ့ပါရဲ့ရှင်။အမှဗောနော်တမီး National Costume First Runner Swimwell Winner နဲ့ Final မှာဗောနော် First Runner Up တို့ရရှိခဲ့ရဲ့ရှင်။ဟုတ်ဟုတ်တခြားနိုင်ငံပေါင်းမျိုးစုံက Miss တွေလာတယ်ရှင်။ညီမတို့ Group ထဲမှာဆိုလို့ရှင်တော့ไต้หวันเยไทยแลนด์เยမြန်မာเยပေါ့เนาะပြောတော့တခြားမွန်ဂိုလီးယားတို့ခါကစ္စတန်တို့အများကြီးလာရရှင်ဟုတ်အမှပေါ့เนาะနိုဝင်ဘာ26ရက်နေ့ကနေပြီးတော့ဒီဇင်ဘာ4ရက်နေ့အထိပေါ့เนาะနေခဲ့ရတယ်ပြီးတော့ဘာရခက်ခဲရှိခဲ့လဲဆိုတော့ပြဒါညီမရဲ့ပထမဆုံးပေါ့เนาะ international အတွေ့အကြုံဖြစ်တဲ့အတွက်အများကြီးခက်ခဲရှိခဲ့တယ်ရှင်ပြီးတော့ဘာသာမတူတဲ့ပေါ့เนาะစကားတွေကြောင့်လည်းနည်းနည်းအခက်ခဲရှိခဲ့တယ်ရှင်ဒါပေမဲ့ညီမအကောင်းဆုံးကျူဆိုက်ခဲ့ပါရှင်ဘလို့တွေ့ကြုံရခဲ့လဲဆိုတော့တခါတလေပေါ့เนาะဟိုဘလို့ပြောမလဲရောင်ရောင်ပြီးတော့သူတို့မြန်မာစကားပြောမိရမျိုးတို့အဲ့လိုမျိုးရှိရဲ့အဲပြီးတော့တငယ်ချင်းတစ်တည်းလည်းအများကြီးရခဲ့တယ်အဲအင်္ဂလိပ်စာဘာရောလဲနည်းနည်းအဲ့သွားတဲ့ကာလမှာပေါ့နော်တိုးတက်ခဲ့လို့ထင်နေရှင်ဟုတ်အာသူများနိုင်ငံမှာပေါ့နော်တော်ရောက်ရှင်ပြိုင်ရမှာဖြစ်တဲ့အတွက်မြန်မာနိုင်ငံအားမငယ်အောင်ပေါ့နော်မြန်မာဘက်ကလည်းအများကြီးစူးစမ်းခဲ့တယ်အများကြီးလည်းစိတ်လှုပ်ရှားခဲ့တယ်ရှင်ပြီးတော့ဘာပြင်ဆင်သွားလဲဆိုတော့မြန်မာအနေနဲ့ပေါ့နော်သူတို့စီမှာအကောင်းဆုံးနေထိုင်နိုင်မှုအတွက်ကောမြန်မာကက်ဝါပိုင်းကြီးလည်းကောင်းကောင်းလေးကျင်သွားတယ်အာပြီးတော့ introducing ပိုင်းကြီးလည်းမြန်မာလေးကျင်သွားတယ်ပြီးတော့အဲ့လိုပေါ့ talent ပိုင်းကြီးတော့ကောမြန်မာအကားကြီးပိုင်းလည်းတခြားလေးကျင်သွားတယ်ရှင်အဲညီမအကြရတာတော့ထိုင်ဝမ်အားကြရရှင်ညီမတို့ crew တွေကဘာလို့လဲဆိုတော့ကကောင်းကားတက်တယ်သူကတာညီမကြိုက်တယ်ရှင်အာမမနီနီလင်းအိမ်တို့မမအီအောင်ထွန်းတို့မမမိုးဇော်ဝိုင်တို့ညီမသဘောကြရရှင် Miss တွေထဲမှာဆိုလို့ရှင်ပေါ့နော်ညီမတို့မမနီလင်းအိမ်ကိုပို့ပြီးအားကြရမမနီနီလိုဖြစ်အောင်ကြိုးစားခြင်းတယ်ပေါ့ဟုတ်အာညီမငငယ်လေးတဲ့ဝါသနာပါခဲ့တာရှင်ဒါပေမဲ့တေချာတီးခဲ့တာ2013ခုနှစ်ပေါ့နော် Miss Grand မြန်မာမိုးဇော်ဝိုင်မှာပေါ့နော်ဆပြီးတော့အမမူဇဝိုင်အားကြခဲ့ရရှင်အမမမလိုမျိုးဖြစ်ချင်းခဲ့တာဟုတ်ညီမကတော့ဗောနော်ဒီမြန်မာနိုင်ငံမှာနေမဟုတ်ဘဲနဲ့နိုင်ငံတကာအထိဗောနော်ကြော်ကြားနိုင်အောင်လို့ညီမကြိုးစားချင်ပါရဲ့ရှင်ပြီးတော့လို့ရှိရင်အခွင့်ရလို့ရှိရင်လဲ Miss Grand Miss Grand မြန်မာဗောနော်ရှင်ပြိုင်ချင်ပါရဲ့ရှင်တရားဆောင်မှာမှဆိုလို့ရှိရင်မမရွှေမုံရတီတို့မမခင်ဝင်းမှာတို့သဘောကြရရှင်ဘယ်လိုမျိုးလဲဆိုမမတို့နဲ့အဲ့လိုမျိုးဗောနော်အပြင်မှာတွေ့ချင်တယ်တွေ့ဖူးချင်တယ်မမတို့နဲ့အဲ့လိုမျိုးဓပုံနေပါတူတွေ့ရိုက်ချင်တယ်မမတို့နဲ့အတူလှုပ်လှုပ်ချင်တယ်ဗောဟုတ်ညီမတို့ပေါ့နော်တမီးကတော့မြန်မာနိုင်ငံဆိုတာသိအောင်လို့ပေါ့နော်သူတို့မြန်မာနိုင်ငံအကြောင်းပြောဖြစ်တယ်ညီမရဲ့တငယ်ချင်းတွေကိုပေါ့နော်ညီမသိသလောက်တက်သလောက်အဲ့လိုမျိုးလေးပြောပြခဲ့ရှင်ဟုတ်ဟုတ်ညီမပေါ့နော်ဒီထက်မကအနုပညာလုပ်တွေဆက်လုပ်သွားမှာမလို့ညီမအားပေးကြပါအောင်ရှင့်ပြီးရင်ချစ်ပေးကြပါအောင်အမားတစုံတရာပါခဲ့လို့ရှင့်လည်းခွင့်လွှတ်ပေးကြပါရှင့်